voy a saber. ¿Qué es eso? One three, no?
3 1 3 1
哎，昨天的标价来吧，好不？你那个标价比比的多哎，俺得比吧。千位上我便宜多哎，贵。ไปวันมาไปวันพี่ตัวบ่าวีมากันเนาะไปเลยนัมเบอร์เซตเตอร์ไหนไปวันมาไปวันมากะ ไปวันไปซะไปซะไปบ่าอะล่ะปูไม้มั้ยอ่ะปูอ่ะเอ้ยจะแม่บ่าเว้ยเนี่ยฮะบ่กะเลยแพ้ไหนเนี่ยโอ้วันไฟเนาะซาเป็นเปลี่ยนเชิงหน่อยเนาะวันไฟนิวลีโลวันพี่บ่าวเค้าเนี่ยกระดุมนี้อ่ะเอามาทางเนี่ยมาโลว่ะเนี่ย ไม่รู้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 
မဖေးရော်တယ်ဖေးရကွင်းထဲမှာတင်တယ်ဖေးရကွင်းထဲမှာလာမသိဘူးပေါ့နော်သူကျွန်တော်ကိုလိုက်လွင်ခိုင်းပြီးတော့သွားပတ်သွားတယ်ဖေးရဝေးတယ်ဖေးရတို့ဝေးသွားလို့စာမင်းချိန်ပါတယ်15ပါဟုတ်ပါတယ်အခုမြန်မာလိုပါစာမင်းပြန်ချိန်မယ်နော် 5-1 မှာဟမ်ဘူးဇော်ဘယ်ရစာမင်းပြန်ချိန်မယ် 5-1 ကဘလူးရဲ့စာမင်းထိုးချက်ပါစာမင်းပြန်ချိန်မယ်နော် 1-5 ပါ 1 ယိုလီတို့စာမင်းပြန်ချိန်မယ် 1-5โอเคပါရပါတယ်ရပါတယ်ကျွန်တော်โอเคပါဥမောင်းโอเคပါမာဖီချစ်ဖက်မလေးတကယ်ထင်လူဥမောင်းပေးတဲ့ချက်မပေးနဲ့အားနာနဲ့1500ပေးဖို့ကြံနေရပါတယ်ဩနံပါတ်ခေါ်ပေးပါတဲ့ဘာလို့လဲကိုထက်โอเคပါဟောဟောကြာနေထိုးလိုက်ရမှာနေထိုးလိုက်ရမှာစာမင်းပြန်ချိန်မယ် 1-5 ပါ ဟောလိုက်လွင့်နေပါတယ်ကြော်ညာနေတာလေစာမင်းပြန်ချိန်မယ်တော့ဘာကြီးလို့စာမယ် 5-1 ပါ 5-1 ပါဘာကြီးစာမယ်ပါ
ကအသေးပါဟုတ်ပါတယ်။ဘာလို့မှတ်တက်တော့ပါပြီနော်6မှတ်တက်မှတ်ပါ6မှတ်တက်မှတ်ပါချမ်းမွန်နဲ့ထိုင်းရအားပေးနဲ့ကျေးဇူးတင်ပါတယ်ဘာလို့တက်မှတ်တက်တယ်နော်အမေစာမင်းတော့ထပ်ပေါက်တယ်နော်9မှတ်တက်မှတ်ပါ71ပါမှတ်ကအသေးပါနော် 71 ပါဘာယူမင်းသားဖြစ်နေတာဘာယူစားပဲနဲ့လုံးလုံးမှာ71မှာအားပြင်းနေကြည့်ကြည့်တင်ပါတယ်ဒီမှာဒီလိုကြည့်ရရဘယ်လိုပါကြည့်နေလဲ90 71မှာစာဝင်ပြင်ချင်းနေတော့17မှာတော်တော်ပြောင်းလိုက်နေဘူးကွာလိုက်ပြီးတုတ်တာယူကရိန်းကနေအားပေးနေတယ်ဒီလိုနည်းနည်းတော့တတိထားပါယူကရိန်းမှာနေရဆိုရင်တော့စိတ်ပူပါတယ်လို့เนาะအခုပထမကစီရေးတာကတရားမှုပြောင်းလို့ဒီနေရာကိုပြစ်သွားတယ်စာမင်းပြန်ချင်းမယ်ပါ71မှာအဲ့တော့ကပ်ချင်းပြန်လာလို့ပါခိုင်းပြန်နေရမ်းကောင်းတယ်ဟုတ်ပါတယ်ဆိုတော့ဆက်ရဲကောင်းပါတယ်ကျောင်းထဲတက်ရှင်းနေရအောင်။ Now like you keep ya Jesus တင်ပါတယ်။ဒီကောင်ကတော့17မှာเนาะအမှတ်ကမတက်သေးပါဘူး။17မှာပဲ။မ17မှာ Oh, ဆာမင်တလုံးပေါက်သွားတယ်။မျိုးလေးတို့ဘက်ကပေါက်သွားတယ်เนาะ27ဖြစ်သွားပါတယ်။live ကနည်းနည်းလေးမြန်နေတဲ့မြန်နေဆိုဘလို့ line မကောင်းလို့ထင်တယ်နော်ထွက်ပြီးပြန်ဝင်လိုက်ပြီကျွန်တော်ရုရှားသားပါတော့ဘယ်ရုရှားလူကြီးပါအဲ့ဒါဆိုရင်ตามนี้เลยสาแพ้ลงไปแล้วนะเนาะดู7มาโอ้อ่าสาเมตะลงดีว่าบาเลย37ขึ้นตัวบาพี่อ่าดีๆๆครับเนี่ย37ไม่หมด71มาเว้ย72บาသားရည်လုံးပေါက်သွားတယ်နော်ဘာကြီးဝင်ချင်းသွားပါပြီ82ပါ82 bro 82ဖြစ်သွားပါပြီနေရာလေစမ်းညွန့်ကွင်းမှာ52 52လမ်း41လမ်းမှာဘောရောင်းကောင်းပြီးပြတ်သွားပြီသားသမီးပဲရေတောင်းလို့ဝင်ချင်းတာပါ bro နော်ချိန်မဆွဲပါဘူးဝင်ချင်းတာပြီးပြတ်ကိုကိုရီးယားလို့ရေးရလားဘလို့ဟုတ်ပါရဲ့ဘာကြီးကဒါတော့ဝှက်ချနေဝှက်ချနေလေအစားမချောဘိုက်ကဘူးမလာဘူး52 41ဒီကျွန်တော်ပြောပြီလေလက်ကြီးကဟာလက်ကြီးကနေမှတ်ပေးနေရတာသူနည်းနည်းရော့တယ်ပေါ့ကွာဘိုင်းစားပဲထိုးမယ်နော်82ပါအမတ်ကဝေးပါတယ်စားပဲဝေးတယ်နော်ပြန်ချင်းပေးမယ်28ပါ52 41အဲ့မှာဒိုလာလိုက်ဆိုင်ကလေးရောကားလေးတွေ့လိမ့်မယ်နော်82ပါစားပြီးချိန်သွားပါလားညလေးကိုစားပေးပါညလေးကိုစားပေးပါနော် 28 ပါကိုပြောလိုက်မယ်နော်ခေါ်လေး
ွေးသွားတယ်ကြရဲ့ဟာဟုတ်ပါရဲ့တို့မျိုးတို့ရေတို့ဝေပြောပြလိုက်ပါပဲနော်အေးတူးပါပဲနော်မှတ်ကမတက်သေးပါဘူးဥမောင်းတတိရတယ်ကော်ဖီဆန် wifi လာကားတဲ့ဆိုင်နဲ့အားပေးနေပါတယ်ကျေးဇူးတင်ပါတယ်လူလေးတချင်းနဲ့လှတယ်။အဲ့လိုလှပြလိုက်။ဒီကမာရဲ့မောင်ရပြောရ။ဘုံပါတယ်နေရနည်းနည်းထိုးနေတယ်။ဒီကွင်းကနေရနည်းနည်းပူတယ်ကျောင်းတက်တဲ့တချင်းတွေကထင်သေးလို့မရဘူးเนาะဘာကြီးရဲ့ဖွားတွေကလည်းကြောက်ရွံ့ကောင်းပါတယ်မဘာမှမသိဘူးလေကျွန်တော်ဘာမှတိတ်မသိပါဘူး ਨੇ သိရဆိုလို့ထောက်ပြလीเนาะနိုင်2ပါဂျစ်စီကောင်လေးအခုမင်းနဲ့ကြောင်းတဲ့ဝင်းမပါလည်းမင်းတို့လည်းပါလာရတာရှေ့ဆက်စားတယ်စားတယ်ကတော့ဖတ်လို့မရဘူးတို့ဘာကြီးကလည်းဝင်း2ကျွန်တော်ဖတ်မဖတ်တယ်လို့ပါပါရစားပြီမပေါ့လူလေးစားကြတယ်လူလေးတို့ချသားပဲပါဘာမတူနိုင်ပါနော်တူနိုင်ပါ9 2ပါနော်စာရီချင်းတယ်ဟေးကြပါရခင်ဗျာအော်တိုမက်တက်ပါလိမ့်အော်တိုမက်တက်ပါပါခင်ဗျာလက်တူဖြစ်သွားပါခင်ဗျာလက်တူပါ7မဲ့2မဲ့ဖြစ်သွားပါပြီလူစားမိတော့ပါဝိကြပါဘုံကယူပါရတော့မယ်နော်လက်တူးပါ7မှတ်2မှတ်ပါတူးလက်ပါနော်စာပင်ပြန်ချင်းသွားပြီဝေးတယ်ဝေးတော့မဝေးဘူးကြတယ်သူကတမှတ်တက်တယ်နော်3မှတ်10မှတ်ပါတိုင်းအောင်ခေါ်ထားပါရဲ့10မှတ်1မှတ်ပါနော်10မှတ3မှတ1မှတ်တက်သွားတယ်နော်3မှတ10မှတ3မှတ10မှတနော်3 3 10ပါနော်โอ้ล่าတော့ว่าเสียอะไรตะแม่ขัดตัดเนาะโกละบาเล่มาเสร็จแม่บาเล่มาเสร็จแม่บาเนาะเล่มาโกละบาเนาะเล่มาเสร็จแม่บาโกตั้นมาไล่ลิปี้ไว้เนาะเล่มาดูเล่ตะคู่ปี้ไปเนาะကျွန်တော်မသိပါဘူးကျွန်တော်မသိတာဘလို့ပြောပြပေးပါနော်10မှတ်4မှတ်ဒါမင်းပြန်ချိန်ပါတယ်4မှတ်10မှတ်ပါဒါမလေးအကိုကြီးယူကလေးရတယ်အပိဟိုလာကြည့်တာကြာအပိနေတာပဲဒါမင်းပြန်ချိန်တယ်4မှတ်10မှတ်ဟုတ်ပါရဲ့ဟေးဟောသာမင်းပြန်ချင်းတယ်နော်10မှတ်4မှတ်ပါအဲကြောက်ကြတာနောက်တစ်ခါအဒီကိုလေးစားရမ်းနေပါလေလက်ပြပြုတ်နေတာဟဲ့ကျွဲပြီးဘာကြောက်တာလဲကျွဲပြီးကျတ်မတည်ဟုတ်လားဟဲ့ဒီကဘာလဲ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 
โอ้ดันมาวิวาเลยเซมันลิมาบ้าสามีจะใช่ไหมจังฟูมัดฟูละบ้าลิมาฟูละบ้าจะมาเบี้ยวเอวรู้เราเบี้ยวเอวเนาะลิมาเลวพี่ทูตอนแรกออกมาเบี้ยวเอวรู้เลยไงบ้าโอ้โอ้มันจะตัวอะไรมัดไฟละบ้าเนี่ยมัดเซมาว่าจะน่าวิ่งมุดตับบ้าจะพี่เนี่ยพี่จะพี่เนี่ยบ้าพี่จะน่าวิ่งมาไล่ละบ้ามันจะตัวอะไรเนาะมันไม่เซมาบ้าเดี๋ยวอุ้ยอย่างกันแล้วกันลุยเดี๋ยวอุ้ยอย่างกันแล้วกันลุยเดี๋ยวอย่ามาเลยอาบีลุยอย่างว่าคุณใจเดี๋ยวลุยอาบีอย่างว่าใจเดี๋ยวลุยอาบีอย่างเลฟไฟบ้าเนาะทำเป็นใช่ไหมเลฟไฟบ้าเป็นมัวเลยทำเป็นนี่นะไม่ใช่ไม่รู้เส้นไหมเลฟไฟบ้าเส้นไหมงามแบบบ้าลูกยังน่ารู้มาไฟล์ละบ้าเล่ฟไฟล์บ้าเนาะแม่ลีดาพี่บีแม่ลีแม่ลีดาอาบีดาเราไม่เปรี้ยวเลยจ้ะจ้ะลูรีมีอะไรเออไม่เปรี้ยวเยอะกว่านะจ้ะเราจ้าลิมฮูลูไปเลยปะทำมาเสร็จไหมเนาะตามีเปลี่ยนใช่ไหมเซมังงามแบบว่าหายุสามีเปลี่ยนใช่ไหมตามีเปลี่ยนใช่เนี่ยเนาะไฟล์ละบ้าไฟล์ละบ้าเลยปองท้าบัวสุดดูจะลงตัวเลยถ้าไม่ปองมาไม่จำเป็นนะครับเนี่ยไปเนี่ยเนี่ยพาตัวอะไรบ้างเนาะได้มาเลยทุบไปทายเนาะได้มาเลยทุบได้มาเลยทั่วไปเขาบอกไปกับลูกทั่วอะไร
မိမသာမင်ပိတ်ထားတယ်နော်လက်စစ်ပါဆက်မှတ်6မှတ်နော်အာနှလုံးလည်းမသိဘူးပြရမယ်မိမနှလုံးပါတာတော့ပြရဦးလက်စစ်ပါဘာဘာရောဆင်းလက်ပါနော်စာမင်ပြန်ချင်းသွားတယ်ဘယ်ကိုကြားလိုက်တော့ချင်းလုံးတွေလှသွားပါ့။စစ်လက်ပါ။ဟာ။ပြေပြီးပါများအနာလို့ပါတယ်။ဘာလဲပြန်ပြီးတော့ဝိုင်းစားပြီးပြန်လို့ရတယ်။မိမလေးစားလို့ပြန်လာ။လက်စစ်ပါလက်စစ်ပြန်ဖြစ်သွားပါလေ။ဝိုင်းစားပြီးလို့ရမယ်ခင်ဗျာ။ဒါဘူးများမသိပါဘူးခင်ဗျာ။ယော့။ဘာမှမဟုတ်ဘူး။ယော့ပါ။အော်လေမဲအတက်ရယ်တော့တဲ့အတက်ညင်းနေတယ်အတော်လေးကိုကြွေးမိမောင်တမီးကြီးမျက်နှာပြပါအောင်ကျော်ပြီးပြပြီးတပီးပြပြီးပါမယ်နော်စစ်လက်ပါ6မှတ်10မှတ်ပါနော်ဝေးပါတယ်ဝေးသွားပါရောစာဝင်ပြန်ချင်းရယ်နော်10မှတ်6哟哦他們變青年喔超麥神麥吧我也要把沙奧的沙的包包沒包你吃吃的路也沒要了大家哦是了吧喔媽的派的阿伯你說我好飽了喔哎呀都还没丢汤嘛你知道吗好好好把鸡把鸡把鸡漏它哦谢谢龙哥大哥လည်းဖြစ်သွားတယ်။ဆာဝင်ပြချင်းနဲ့နော်။လက်ဆဲဘန်းမှာ။ဒီပေါ်လေးဆိုစမ်းညွန်ကွင်းမှာပါနော်။လက်ဆက်ချနေတာပါ။ပဲစိုးနေပြန်နေပါဦးဗျာ။လို့ရပါလေ။အမှတ်တက်သွားပါလေနော်။စတမတ်ခွန်းနမှတ်ပါစတမတ်ခွန်းနမှတ်ဟောပါလေဝီပါဟောပါဗျာဆက်ပြပြပါကြည့်ပါနော်ခုနမဆက်တမှတ်ပါဘာစားလဲခမ်းပြပါဦးဟုတ်ရေးစားပြီးပါဘာစားလဲမမဘာစားလဲဆက်တမှတ်ခုနမှတ်ပါနော်သာမင်ပြန်ချင်းမယ်နော်ခုနမှတ်ဆက်တမှတ်ပါ 7-11 1-7 ပြန်ဖြစ်သွားတယ်သာမင်ပြန်ချင်းမယ်
မှတ်ခုနှစ်မှတ်ပါစာမင်းပြန်ချင်းတယ်နော်ခုနှစ်မှတ်ဆက်တက်မှတ်ပါဟုတ်ပါတယ်ဘူပါကြီးပြီးဆုံးကပါတော့ပါသာအောက်ခံပွဲဆိုတော့ခုနေလေအဒုသာပဲလာခုနေအကျပ်ပါနေတာအားနေတာအားနေတာဆေဗန်လေဗန်ဟောပါလေချင်းဝိုင်းကောင်းနေတော့မဲလူလေးရှိအာရုံမရောက်တော့ဘူးဖြစ်11 7မှာစာမင်းပြန်ချိမ့်မယ်အမှတ်ဘယ်လောက်လဲဆိုတော့17မှတ်ခုနမှာပါဟော17 17မှတ်ခုနမှာတော့ဘောဒီကမမပြလို့ရပါဟေးလာတော့ဟေးမတက်တော့မတက်တယ်17မှတ်ခုနမှာပါပြန်ကြည့်ဒီမဲ့တော့ဂျောင်းကိုရပါတယ်17မှတ်ခုနမှာပါเดี๋ยวจ้าวินะไปซะไปเลยเนี่ยลงไม่ลงเตยกว่าเนาะ7 2ป่ะ7 2คนมาสนมาป่ะเนาะကိုရကိုရကိုနေရဘူးလေဘလို့နေရဘူးလေ72ပါโอ้ဆာမင်းပြန်လောက်ပေါက်နေကြ82ပါကျိုးလို့ပါရေးကိုကိုကို82ဖြစ်သွားပါတယ်တမှတ်တက်ပါတယ်ရေးသေးရေးသေးဘာရေးအာသမတ်တက်တာပဲရှိသေးတယ်ပေါ့နော်။တောင်ပြန်ချင်းချင်းသွားတယ်။ဩခေဝပါလေး။တူးတူးအိပ်ပါ။တောင်ပြန်လေရာရတော့တူးအိပ်ပါနော်။မတ်တူးအိပ်ဆက်နမတ်ရှင်းမှာပါမယ်။ဒီလိုလေဒီလိုလေဒီလိုလေတလူတလုံးပြီးပါ38ပါ73မှတ်မှဖြစ်သွားပါပြီကလေးတွေကတော့ကွန်ထုံးမဲ့လူတွေဖြစ်နေတယ်ဟုတ်ပါတယ်သစ္စာလေးတွေတော်တော်ကောင်းပါလေနော်မှတ်တက်သွားပါပြီ38ပါဘယ်လိုစိတ်လျှော့ပါ93ပါ93ပါနော်မှတ်တက်သွားပါလေကိုမတ်ကိုမတ်73မှတ်ပါနော်ဘယ်ဘက်ကမှမဟုတ်ပါဘူးနော်ဒီတိုင်းပဲကျွန်တော်အဲ့လိုမျိုးပဲအားပေးရင်အားပါရင်ဘယ်သူဘက်ကပဲမှတ်တက်တယ်ပါနော်73မှတ်ပါဟိုလာတယ်ကွာစားပြီလေအာပြဆဲနိုင်နေအာကျောင်းလိုက်ရပါလက်ကြီးပါစားပြီပြန်ချင်းသွားရယ်နော်73မှတ်9မှတ်ပါ
ဟုတ်တယ်ဟုတ်ပါတယ်ဘုရားဒီကွင်းလဲဆိုစမ်းညုံကွင်းပါလားနော်မတဖတ်တက်ကြီးနော်လဲမတဖတ်တက်ပါဘူးနော်ကျွန်တော်လဲဘာမှလဲမလုပ်ပါဘူးနော် live ပဲဒီတိုင်းလေးပဲထွင်ပေးတာပါအဆူလာတော့ကဖြစ်နေရတော့ဘာလဲကိုမိုးထိုင်အားစီလေးဟုတ်ပါအောင်နော်ထင်မလွဲပါနဲ့ဒီတိုင်းပဲအားပေးတာပါအမ93ပါ93နော်63မှတ်ပါသမင်ပြချင်းနေတဲ့39မှာနော်သမင်ပြချင်းပဲနော်93ပါ30ဒီလိုပါကုမျိုးနေရဲ့ကုမိုးထိုက်ဒီလိုပါတော့ကိုထိုင်ရနေတာပဲနေပါဘယ်လိုမှတ်ထက်တယ်နော်ငါထက်တတ်ပါတယ်လူတွေအားမရဘူးလက်3ဖြစ်သွားပါတယ်လက်3ဖြစ်သွားပါတယ်နော်မှတ်တတ်ပါပါတယ်နော်ဆယ်မှတ်73မှတ်ပါလေ39ကနေပြောပြနေရတာကြာတယ်ဒီလိုပဲတော့နေပါလားဝိုင်းလို့စောင်းနေတာဆက်မှတ်ပါမယ်3မှတ်ဆက်မှတ်ပါအမှတ်ကတိတ်မှုပေါ်ပါဘာကလဲမလိုက်လာပါနဲ့နော်ဒီလိုနဲ့ဒါကြောင့်ဖလားပါဒီကြောင့်တော့အမှတ်လေးလိုက်လာပါတယ်ဘာလို့ဘာလို့လာတယ်။ဒါပင်ချိန်ပါလေ။3လက်ပါ။ဘာလို့ဆောင်ပေးထိုးမှာခင်ဗျာ။ကိုးလိုက်ပါလေ။ကိုးထိုးချလိုက်ပါလေ။ဒါပင်ပြန်ချိန်မယ်နော်။လက်3ပါ။ဘာလို့လဲ။ဒီလိုကကျပ်ပတ်တယ်မှာခလေးတွေလည်းကြွားပြီးတော့ဘယ်မှမရှိရတာလဲ။လက်3ပါ10မှတ်73မှတ်ဟုတ်ပါဘူးဟာလေးဘာလို့ကောင်းပါလဲညမှာ13ပါဖတ်တတ်တယ်နော်10မှတ်73မှတ်ပါ13ပဟုတ်တယ်လို့အစွမ်းနာကြတဲ့အေးကိုမင်းနဲ့လာကြတယ်ဒီကိုမင်းအေးကိုမင်းပုံကြောင်းနဲ့လုံးစွမ်းနာကြတယ်လေပြောတယ်လေမင်းကြီးကပုံကြောင်းတော့လုံးတယ်နောက်ကျဲလဲတော့ကျွန်တော်လည်းမသိဘူးနော်ဟို7မှ73မှတ်တော့ရှိနေပြီကိုလေးအဆင်ဝင်စားကြတော့ကောင်းနေပါပြီနော်တက်မဲ့73မှတ်ပါမပေါ်ပါဘူးခင်ဗျာဒီလိုလည်းပေါ်တယ်လို့တော့မဟုတ်ပါဘူးအဲဒီဝင်းတော့လောက်ကြတော့အော်ကျွန်တော်ပဲလာအောက်ခိုင်းနေတယ်ဒုက္ခပဲဟယ်လိုဟဲ့တမီးတက်နေပါဘူးဟာဘယ်လိုပြောလဲဟာဘယ်လိုပြောလဲ
ပြောင်းပွဲပြီးပြီ